မင်္ဂလာပါကလေးတို့ရေတီချက်ကတော့တာရုသမီးရဲ့ grade 8မြန်မာစာကိုသင်ကြားပေးမယ်တီချက်မေပဲဖြစ်ပါတယ်တီချက်ကဒီနေ့မှာတာရုသမီးတို့ကိုထင်ရှားကြော်ကြတဲ့လူပုဂ္ဂိုလ်တူနဲ့မိတ်ဆက်ပေးဖို့စိတ်ကူထားပါတယ်သူကဘယ်လိုနေရာတွေမှာထင်ရှားကြော်ကြတယ်လဲဆိုတော့ဆောက်လုပ်ရေးအတတ်ပညာမှာထင်ရှားကြော်ကြခဲ့တာဆောက်လုပ်ရေးအတတ်ပညာမှာတကယ့်ကိုဆရာတစုဖြစ်ခဲ့တဲ့လူပုဂ္ဂိုလ်တယောက်ကြောင့်နဲ့တာရုသမီးတို့ကိုမိတ်ဆက်ပေးမှာပဲဖြစ်ပါတယ်သူကဘယ်သူလဲဆိုတော့ဘဘဲမင်းကြီးပဲဖြစ်ပါတယ်ဟုတ်ပါတယ်တီချက်ဒီနေ့သင်မဲ့သင်ခန်းစာလေးကတော့ဘဘဲမင်းကြီးရဲ့အကြောင်းအရာပဲဖြစ်ပါတယ်တီချက်ကဒီနေ့မှာသားတို့သမီးတို့ကိုဘဘဲမင်းကြီးရဲ့အထုပ်ပတ်ဒီအကြောင်းလေးကိုမိတ်ဆက်ပြီးတော့သင်ကြားပေးသွားမှာပဲဖြစ်ပါတယ်တီချက်ကဘဘဲမင်းကြီးရဲ့အထုပ်ပတ်ဒီအကြောင်းကိုမိတ်ဆက်မပေးခင်မှာဒီဘဘဲမင်းကြီးရဲ့အကြောင်းအရာလေးကိုဘယ်သူရေးခဲ့တာလဲဆိုတာလေးကိုအရင်ဆုံးသားတို့သမီးတို့ကိုပြောပြပေးပါမယ်နော်ကဲဒါကတော့ဘဘဲမင်းကြီးရဲ့အထုပ်ပတ်တိကိုရေးခဲ့တဲ့မှော်ပြီးဆရာသိမ့်မယ်ဖြစ်ပါတယ်เนาะသူ့ကိုသူမှော်ပြီးလို့လဲစလုံးပေါင်းတယ်မှော်ပြီးလို့လဲစလုံးပေါင်းကြတယ်เนาะစလုံးပေါင်းတပ်ပုံနေ क्वे ပြချနာပါတယ်ဒါပေမဲ့တီချာတို့မှော်ပြီးဆရာသိမ့်ဆိုတာနဲ့အဲဒီဆရာကြီးကိုပြောတယ်ဆိုတာအားလုံးသိကြပါတယ်ဘဘဲမင်းကြီးအထုပ်ပတ်ဒီကိုဆရာကြီးက20ရာစုမှာရေးသားခဲ့တာပဲဖြစ်ပါတယ်။ဒီဇန်နဝါရီလ1ရက်1862ခုနှစ်မှာပဲခူးတိုင်းဟန်တာဝတီစီရင်စုမှော်ပြီးအပိုင်းမှော်ပြီးမြို့နယ်အဲဒီမှော်ပြီးမြို့နယ်နဲ့ပေါ့နော်3မိုင်ခန့်အကွာမင်းရွာမှာဒီမှော်ပြီးဆရာသိန်းကိုမွေးဖွားခဲ့တာပဲဖြစ်ပါတယ်။ဆရာကြီးရဲ့ငယ်နာမည်ကတော့ဒီမောင်ဖိုးသိန်းလို့အမည်ရပါတယ်ဆရာကြီးရဲ့မိဘနှစ်ပါးကတော့အဖဦးရွှေကျူးနဲ့အမိဒေါ်ငွေတို့ပဲဖြစ်ပါတယ်ကလေးတို့ရေနောက်ပြီးတော့မော်ပြီဆရာသိန်းဟာဆိုလို့ရှိရင်မြန်မာစာပေပညာရှင်တစ်ယောက်ဖြစ်တဲ့ပြီးတော့ဆရာကြီးဟာမြန်မာမှုကိုလည်းနှစ်သက်မြတ်နိုးတဲ့သူတစ်ယောက်ဖြစ်ပါတယ်ပြီးတော့ဆရာကြီးဟာရှေးဟောင်းရာဇဝင်တွေအထုပ်ပတ်တီတွေစောင်းမတွေကြပြားတွေပြဆက်တွေနဲ့ကျမ်းပေါင်းများစွာကိုရေးသားခဲ့တဲ့ထင်ရှားကျော်ကြတဲ့စာရေးဆရာတဦးလည်းဖြစ်ပါတယ်ဒီဆရာကြီးကွယ်လွန်တဲ့အချိန်မှာဆိုလို့ရှိရင်ဒုတိယကမ္ဘာစစ်ဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ဆရာကြီးကွယ်လွန်တဲ့တဲ့င်းကိုလူတွေကသိပြီးတော့မသိခဲ့ကြဘူးဒါပေမဲ့လည်းအဲနော်ဆရာကြီးဟာအခုချိန်ထိကိုပေါ့နော်သူရေးသားခဲ့တဲ့စာပေတွေကလူသိများတဲ့ထင်ရှားနေစေကြော်ကြားနေစေပဲဖြစ်ပါတယ်နောက်ပြီးတော့ဒီချက်တို့ဒီနေ့လေ့လာသွားမယ်အထုပ်ပတ်တိစာပေဆိုတာဘယ်လိုစာပေမျိုးစားလဲဆိုတာကိုလည်းဒီချက်ကပြောပြကြမှာသေးတယ်အထုပ်ပတ်တိစာပေဆိုတာကတော့နော်အထုပ်ပတ်တိဆိုတဲ့စကားကပါဠိစကားဖြစ်တဲ့သူကဗမာလိုဆိုရင်တော့ဒါအကြောင်းအရာရဲ့ဖြစ်ခြင်းလို့အဓိပ္ပာယ်ရတယ်ဒီအထုပ်ပတ်တိစာပေဆိုတာကပုံကိုတယောက်ရဲ့ဒီမွေးတဲ့အချိန်ကနေစပြီးတော့ဒေဆုံးသွားတဲ့အချိန်အထိလူဘဝမှာအသက်ရှင်နေတဲ့များကာလပတ်လုံးမှာသူဘယ်လိုရပ်တည်ခဲ့တယ်လဲဘယ်လိုရှင်သန်ခဲ့တယ်လဲသူဘယ်လိုတွေကြိုးစားအထောက်ခဲ့တယ်လဲဘယ်ကြောင်းနေမှာတက်ခဲ့လဲဘယ်လိုဖြစ်ရက်တွေကိုတွေးကြုံဖြစ်ပြက်ခဲ့တယ်လဲစသဖြင့်နဲ့သူရဲ့ဘဝဖြစ်ရက်တစ်ခုလုံးကိုရေးသားတင်ပြထားတဲ့စာပေကိုတီချာတို့ကအထုပ်ပတ်တိစာပေလို့သတ်မှတ်လို့ရပါတယ်နော်ဟုတ်ပြီဒါဆိုရင်တီချာတို့ဒီနေ့မှလေ့လာခဲ့မှာကတော့စောနာပြောခဲ့တဲ့လိုမျိုးပဲဘဘဲမင်းကြီးရဲ့အထုပ်ပတ်တီကိုလေ့လာသွားမှာပဲဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်တီချာကဒီနေ့မှဘဘဲမင်းကြီးရဲ့အကြောင်းကိုမိတ်ဆက်ပြီးတော့ပြောကြားပေးသွားပါမယ်ဘဘဲမင်းကြီးရဲ့ငယ်နာမည်ကတော့မောင်မှုဖြစ်ပါတယ်ဇာတိကတော့အင်းဝမြို့မှာမွေးဖွားခဲ့တဲ့အင်းဝသားပဲဖြစ်ပါတယ်နော်ဒီဘဘဲမင်းကြီးဟာဆိုလို့ရှိရင်ဗကြီးတော်ဖရာလက်ထက်တုန်းကသူကစရွံ့မျိုးစားဖြစ်နေတတ်မှတ်ခံခဲ့ရပါတယ်เนาะပြီးတော့ဒီရွှေဘိုဘရင်လက်ထက်ကိုရောက်လာတဲ့အခါမှာတော့သူကဘဘဲဝန်အတွင်းဝင်ရာတုကိုချီးမြှင့်မြှောက်စားခြင်းခံခဲ့ရပါတယ်ဗကံမင်းလက်ထက်ကိုရောက်တော့ဘဘဲဝန်အတွင်းဝင်ရာတုကိုပဲသူကဆက်လက်ပြီးတော့တာဝန်ထမ်းဆောင်ခွင့်ရခဲ့ပါတယ်ပြီးတော့သူကဆိုလို့ရှိရင်အဆောက်အအုံလှုပ်ဆောင်ရေးဌာနဝန်ကြီးနောက်တကစစ်ဘက်ဆိုင်ရာဌာနဝန်ကြီးတို့ရဲ့ဝန်ကြီးချုပ်အဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့ရပါတယ်ဒါဆိုရင်သူတာဝန်ထမ်းဆောင်ခဲ့တဲ့အပိုင်းတွေကအများကြီးပဲရှိခဲ့တာပေါ့နော်ဒါအပြင်သူရဲ့ပြီးသူကပညာနဲ့ပတ်သက်ပြီးတော့ဘလောက်တောင်များသူတက်မြောက်ကျွမ်းကျင်ခဲ့တယ်လဲဆိုတာကိုတီချယ်တို့ဆက်ပြီးတော့လေ့လာကြည့်အောင်နော်ဒီမင်းနှုံမင်းကြီးဟာဆိုလို့ရှိရင်အမရပူရာနေပြည်တော်ကနေပြီးတော့ဒီမန္တလေးရတနာဘုံမြို့တည်ဖို့အတွက်ပေါ့နော်ဘဘဲမင်းကြီးကိုသူကအရေးကုန်လွှတ်အပ်ခဲ့တယ်အရေးကုန်လွှတ်အပ်ခဲ့တယ်ဆိုတာကဘာကိုပြောတာလဲဆိုတော့ဒီနန်းတော်ဆောက်လုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘဘဲမင်းကြီးမှာလုပ်ပိုင်ခွင့်စီမံပိုင်ခွင့်ဆုံးဖြတ်ပိုင်ခွင့်အပြည့်အဝရှိတယ်လို့ဆိုလိုတာပဲဖြစ်ပါတယ်နော်အဲ့တော့
ော်ဒီဘဘဲမင်းကြီးအားဆိုလို့ရှိရင်ဒီရတနာပုံမျိုးသစ်တီဖို့အတွက်ဒီမျိုးကွက်နေရာကိုသူကဒီလုပ်သားတွေအများကြီးနဲ့ပေါ့နော်ဒီနန်းမျိုးနေရာကိုခုတ်ထွင်းနေရှင်းလင်းနေပြီးတော့သူကဘာလုပ်လဲဆိုတော့ခြေလန်းနဲ့တိုင်းတာပြီးတော့ငုတ်တိုင်ဆိုင်တတ်မှတ်စေခဲ့တဲ့ဒီနေရာမှာတော့ပြကြီးဒီနေရာမှာတော့ပြငယ်ဒီနေရာမှာတော့အုံမျိုးယူဒီနေရာမှာတော့ကြုံစသဖြင့်နဲ့သူကခြေလန်းနဲ့ငုတ်တိုင်ဆိုင်တတ်မှတ်ပြီးတော့ဒီပိုင်းခြားတတ်မှတ်ပြီးတော့ဆောက်လုပ်စေခဲ့တာပဲဖြစ်ပါတယ်နော်ဒါကတော့မြို့ရိုးတစ်ခုမှာပါဝင်တဲ့အစိပ်ပိုင်းနဲ့အခေါ်ဝေါ်တွေကိုပြတဲ့ပုံပဲဖြစ်ပါတယ်။သားတို့သမီးတို့လေ့လာနိုင်အောင်လို့ဒီချက်ကဒီနောက် slide တွေမှာဆိုရင်တစ်ဆင့်ပြီးတစ်ဆင့်ပြောပြသွားမှာပဲဖြစ်ပါတယ်နော်။သားတို့သမီးတို့ကြားဖို့လားမသိဘူး။ရွှေမန်းစီတို့ဆိုတဲ့တချင်းလေးလေမကြားဝင်ဒီချက်ဆိုပြမယ်နော်။ရွှေမန်းစီတို့တစ်ခါတစ်ခေါက်ဖြစ်ရောက်စေခြင်းသည်ကျုံတော်ပလီမြမျိုးယိုပြာအိုးပြည့်စင်ကာယံကအတိမြမဆန်ဌာနီတာရပါပြီသည်ရေရိပ်ရေအောက်စီနေကြီးဟက်ကအလွန်ပနံရလာသည်ကြားဘူးလားအဲ့ဒီရွှေမန်းစီတို့ဆိုတဲ့တချင်းလေးလေအဲ့ဒီထဲမှာပါတဲ့ကျုံတို့ပြာအိုးတို့ပြည့်စင်တို့အဲ့ဒီအကြောင်းအရာလေးကိုဒီချက်ကဒီမှာမိတ်ဆက်ပြီးတော့ပြောကြားသွားမှာပဲဖြစ်ပါတယ်နော်ဟုတ်ပါတယ်ဒါကတော့မြို့ရိုးတစ်ခုမှာပါတယ်ဒီအခေါ်ဝေါ်ရိအစိပ်ပိုင်းနေပေါ့နော်မြို့ရိုးမှာဆိုလို့ရှိရင်ဒီကျုံဆိုတာပါမယ်ပြီးတော့ပြအိုးတို့ပြစ်စင်းတော့ပြီးသားလို့ရှိရင်မြို့တကားတွေတစောင်းတွေပြက်သက်တွေအဲ့ဒီအရာတွေပါဝင်ပါတယ်နော်ဟုတ်ပြီပြီးတော့ဒီဘဘဲမင်းကြီးအားဆိုလို့ရှင်ပြက်သက်တွေဒုပိကာတွေစုလစ်တွေမွန်းချုံတွေအတားတွေကိုဆောက်လုပ်တဲ့အခါမှာသူကလေမြေကနေပြီးတော့မျက်စိတဖက်မှိတ်လက်နဲ့ကြည့်ရှုအတိုင်းထွာပြုပြီးဟဲ့ဟိုဘက်စုံကိုလက်လေးတစ်ခတ်ဖြတ်လိုက်ဒီဘက်စုံကိုတမိုက်ခတ်ဖြတ်လိုက်စသဖြင့်ねသူကစီမံတော်မူတာပဲဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်တီချာတို့မှဆိုလို့ရှင်အင်ဂျင်နီယာအတတ်ပညာအင်ဂျင်နီယာအတတ်ပညာကိုသင်ကြားပေးတဲ့အင်ဂျင်နီယာအကြောင်းဆိုတာလည်းမရှိဘူးစကေးတွေကွန်ပါတွေနဲ့ထောက်ပြီးတော့စာအုပ်ပေါ်မှာပုံဆွဲပြရတဲ့အဲပုံဆွဲပြရခဲ့တာမျိုးလည်းမဟုတ်ဘူးသူကဆိုလို့ရှင်အဲဒီခြေလက်နဲ့တိုင်းထွားစိတ်မှတ်နဲ့မှတ်ပြီးတော့ဒီစိတ်မျက်စိနဲ့ပေါ့နော်တိုင်းထွားမှတ်သားပြီးတော့အစာအုပ်တွေကိုဆောက်လုပ်ခဲ့တာပဲဖြစ်ပါတယ်အဲ့တော့တအားတို့သမီးတို့ကတန်တရားရှိနိုင်တယ်ဒါပေမဲ့တန်တရားမရှိပါနဲ့ဒါတကယ်အမှန်တရားတစ်ခုပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှင်အခုသားတို့သမီးတို့တီချယ်တို့တွေ့နေရတဲ့ဒီကျုံနဲ့တကွယတနာပုံမြို့တော်နန်းတော်ကြီးဟာဆိုလို့ရှင်ဘဘဲမင်းကြီးကခြေလန်းကိုတာဖွဲ့ပြီးတော့တီတော်မူတဲ့နန်းမြို့တော်ကြီးပဲဖြစ်နေလို့ပါပဲ။အဲ့တော့တာဆိုတာကတော့ရှေးခေတ်ကအတိုင်းတာတမျိုးပေါ့နော်။သူက၄တောင်ကိုတက်တာ၊9တောင်ကိုတက်တာ၊10တောင်ကိုတက်တာစသဖြင့်နဲ့ပေါ့နော်အတိုင်းတာအမျိုးမျိုးရှိပါတယ်နော်။ရှေးခေတ်ကအသုံးပြုခဲ့တဲ့အတိုင်းတာပဲဖြစ်ပါတယ်။ဘဘဲမင်းကြီးဟာဆိုလို့ရှိရင်အခုသားတို့သမီးတို့တွေ့နေရတဲ့မန္တလေးနန်းတော်ကြီးကိုခြေလန်းကိုတာဖွဲ့ပြီးတော့တီတော်မူခဲ့တာပဲဖြစ်ပါတယ်နော်ကဲဒါဆိုရင်ကျုံးဆိုတာဘာလဲကျုံးဆိုတာကတော့မြို့ရိုးပတ်လည်မှာတူးဖော်ထားတဲ့မြောင်းကြီးပဲဖြစ်ပါတယ်နော်ဒီမန္တလေးနန်းတော်ကိုရောက်ဖူးတဲ့သူတွေကတော့ကျုံးဆိုတာဘာလဲဆိုတာကိုသားတို့သမီးတို့ဒီသိမှာပေါ့နော်ဒါပေမဲ့မရောက်ဘူးလဲစိတ်မပူပါနဲ့တီချယ်ကမန္တလေးနန်းတော်တွေကိုခေါ်သွားပြီးတော့သားတို့သမီးတို့ကိုတိတိကျကျပြပါမယ်နော်ကျုံးဆိုတာကတော့မြို့ရိုးပတ်လည်မှာတူးဖော်ထားတဲ့မြောင်းကြီးပဲဖြစ်ပါတယ်ပြီးတော့မြို့ရိုးပေါ့နော်မြို့ရိုးဆိုတာကတော့နန်းတော်တည်ရှိတဲ့မြို့ပတ်ပတ်လည်မှာကာယံထားတဲ့တတိုင်းကြီးကိုမြို့ရိုးလို့ခေါ်ပါတယ်ကလေးတို့ရေဟုတ်ပြီဒါဆိုလို့ရှိရင်စောနာတီချယ်ပြောခဲ့တဲ့ပြတို့ပြအိုးတို့ပေါ့နော်ပြဆိုတာကတော့ပုံမှန်လေးလေ့လာနိုင်ပါတယ်မြို့ရိုးပေါ်မှာပြတ်တဲ့နဲ့တကွဆောက်လုပ်ထားတဲ့အဆောင်ငယ်လေးကိုချေတို့ကပြလို့ခေါ်ပါတယ်အဲ့တော့ပြအိုးဆိုတာကရောပြအိုးဆိုတာကတော့ဒီမြို့ရိုးရဲ့ပုံမြို့ရိုးပေါ်မှာပေါ့နော်နောက်တစ်ခါတောင်လေးတောင်မှာအဲနောက်တစ်ခါဆိုလို့ရှိရင်မြို့တကားပေါ်မှာပေါ့နော်ပြတ်တဲ့နဲ့တကွဆောက်လုပ်ထားတဲ့အဆောင်ငယ်လေးကိုချေတို့ကပြအိုးလို့ခေါ်ပါတယ်နော်ဒါဆိုရင်တအားတို့တမီးတို့ကဆုံးနိုင်ချေဆိုပြခဲ့တဲ့သင်းလေးတွေမှာပါတဲ့ပြတို့ပြအိုးတို့အဲနောက်တစ်ခါကျုံးတို့ဒါတွေကိုခွက်ခွက်ကြကြတည်သွားပြီလို့ဒီချက်ယုံကြည်ပါတယ်ပြီးတော့ပြက်သက်ပေါ့နော်ပြက်သက်ဆိုတာကတော့စုလစ်တွေမှုန်းချုံနေပါတယ်အဆောက်အုံပေါ့ဒီမှာတအားတို့သမီးတို့လေးလာနိုင်ပါတယ်เนาะအဲ့တော့တအားတို့သမီးတို့မျက်စိထဲမှာဆိုရင်အချွန်တက်တည်နေပေါ့နော်အချွန်တက်တည်နေပါတယ်အဆောက်အူတွေအဲ့လိုမျိုးအဆောက်အူတွေကိုတီချယ်တို့ကဒါပြက်သက်လို့ခေါ်လို့ရပါတယ်ပြီးသွားရင်စုလစ်ကဘာလဲမှုန်းချုံကဘာလဲဆိုတာကိုဆက်ပြီးတော့လေးလာကြည့်ကြမယ်เนาะ
ဒါကတော့ထုပိကာပေါ့နော်ထုပိကာဆိုတာကတော့ပြတ်တက်ရဲ့အထုတ်ဖြစ်ပါတယ်အထုတ်ဆိုတာကသူကဘာကိုဆိုလိုတာလဲဆိုအထုတ်ကိုအပိဓာန်မှာတော့အမြင့်ဆုံးလို့ဖွင့်ဆိုထားပါတယ်ပြီးတော့အထုတ်ဆိုတာဒီဇေဒီပထိုးတွေရဲ့အဲဒီအဖူးလေးကိုပြောတာပေါ့နော်ဇေဒီပထိုးတွေမှာဆိုအမြင့်ဆုံးနေရာမှာရှိတဲ့အဲအရာကိုတီချာတို့ကအထုတ်လို့ခေါ်ပါတယ်အဲ့တော့ဒီပြတ်တက်ရဲ့အထုတ်ဆိုတာပြတ်တက်ရဲ့ထိပ်ပိုင်းမှာရှိတဲ့အရာကိုတီချာတို့ကထုပိကာလို့ခေါ်ဆိုပါတယ်เนาะအခုတီချာပြထားတဲ့ပုံကလေးကတော့ကြာဘူးအထုတ်ကနေပြီးတော့ထုပိကာကိုအဒီပြောင်းလဲလာပေါ့အစင်စင်ပဲဖြစ်ပါတယ်ကလေးတို့ရေအဲ့တော့စုလစ်ဆိုတာကရောဘာဖြစ်မလဲစုလစ်ဆိုတာကတော့အမိုးပြက်သက်ပလင်တန်ကဲမုတ်ခေါ်စသည်တို့ရဲ့အထွတ်အစင်တစားပဲဖြစ်ပါတယ်စောစောနာကတီချာကအထွတ်ဆိုတဲ့အတိတ်ပဲကိုပြောပြခဲ့ပြီးသွားပြီနော်အထွတ်ဆိုတာ taste ပိုင်းမှာရှိတဲ့အမြင့်ပိုင်းမှာရှိတဲ့အစင်တစားအချွန်တက်ကိုခေါ်ဆိုတာပဲဖြစ်ပါတယ်မုန်းချုံဆိုတာလေထုံလေး၎င်းပါပဲသူကပြတ်တက်မှာမုန်းမှန်ထားတဲ့အချွန်အတက်တွေပါတဲ့အစင်းတစားပေါ့နော်အဲ့တော့တီချာတို့ကစုလင်းနဲ့မုန်းချုံနဲ့ကိုဒီစကားပြောတဲ့အခါမှာပေါင်းပြီးတော့ပြောလေးရှိကြပါတယ်စုလင်းမုန်းချုံဆိုပြီးတော့လေဒီစုလင်းနဲ့မုန်းချုံဆိုတဲ့စကားလုံးနှလုံးကိုပေါင်းပြီးတော့ပြောဆိုသုံးလုံးလေးရှိကြပါတယ်အဲ့တော့တအားသမီးတို့အနေနဲ့အလွယ်တကူမှတ်နိုင်တာကတော့စုလစ်တို့မုန်းချုံတို့ဆိုတာဒီဒါအချွန်အတက်တွေပါတဲ့ပေါ့နော်အစင်းတစားဆိုပြီးတော့တအားသမီးတို့အလွယ်တကူမှတ်သားထားလို့ရပါတယ်နော်ဟုတ်ပြီဒါဆိုရင်တီချာတို့ဒီနေ့မှဆိုရင်ဘဘဲမင်းကြီးကဒီမန္တလေးနန်းတော်ကြီးကိုဆောက်လုပ်ခဲ့တယ်မန္တလေးနန်းတော်ကြီးကိုဆောက်လုပ်တဲ့အခါမှာဆိုလို့ရှိရင်သူကခြေလန်းကိုငိုတာဖွဲ့ပြီးတော့ဗောနော်ခြေလန်းကိုတိုင်းတာပြီးတော့သူကဗောနော်ငုတ်တိုင်ဆိုင်တတ်မှတ်စေခဲ့တယ်ပြီးတော့သူကဒီပြတ်သက်တွေထုပိကာတွေဆောက်လုပ်တဲ့အခါမှာဆိုလို့ရှိရင်မြေကနေပြီးတော့မျက်စိနဲ့ကြည့်မျက်စိတစ်ဖက်ကြည့်ပြီးတော့လိုတဲ့နေရာမှာဗောနော်သူကအဲအစွန်းလေးထွက်နေရဲဆိုဒီဘက်အစွန်းလေးကိုဖျက်လိုက်ဒီဘက်မှာအစွန်းလေးထွက်နေရဲဆိုရင်ဒီဘက်ကိုလက်လေးသေးကန်ဖျက်လိုက်စသဖြင့်နဲ့သူဟာဆိုလို့ရှိရင်စိတ်မျက်စိနဲ့တိုင်းတာမှတ်သားပြီးတော့အဆောက်အဦတွေကိုဆောက်လုပ်ခဲ့တဲ့အင်မတန်မကိုဒီကြော်ကြားထင်ရှားတဲ့ပါရမီရှင်တယောက်ပေါ့နော်ဆောက်လုပ်ရေးပညာနဲ့ပတ်သက်ပြီးတော့တကက်ကိုဒီထူးချွန်ထက်မြတ်တဲ့ပါရမီရှင်တယောက်ပဲဖြစ်ပါတယ်ဒီချေရိုကဒီနေ့မှာဆိုလို့ရှိရင်သူ့ရဲ့အကြောင်းတစိတ်တတိတာကိုလေ့လာသွားခဲ့ရတယ်သူဆောက်လုပ်သွားခဲ့တဲ့မန္တလေးနန်းတော်အကြောင်းကိုလည်းဒီချေရိုလေ့လာသွားခဲ့တယ်အဲ့ဒီထဲမှာပါတဲ့ဒီပြတ်သက်ဆိုတာဘာလဲထူပိကာဆိုတာဘာလဲဟုတ်ပြီနော်ပြီးတော့စုလစ်တဲ့မုန်းချုံနေဆိုတာဘယ်လိုအရာတွေလဲပြီးတော့ဒီမြို့ရိုးတစ်ခုမှာပါဝင်တဲ့အစိတ်အပိုင်းတွေအခေါ်အဝေါ်တွေကိုဒီချေရိုဒီနေ့မှာလေ့လာသွားခဲ့ပါတယ်အဲ့တော့တီချာတို့ကအပိုင်းနှစ်ကလေးမှာရောဘလို့အကြောင်းအရာတွေကိုဆက်လက်ပြီးတော့လေ့လာမှလဲဆိုရင်ဘဘဲမင်းကြီးတီဆောက်ခဲ့တဲ့ဖရာဇေဒီတွေနောက်တစ်ခါဆိုရင်ဘဘဲမင်းကြီးဟာရွှေတကုံဇေဒီတော်ကြီးကိုထီးတော်တင်လှစဉ်အခါမှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်အကြောင်းအရာတွေပေါ့နော်နောက်တစ်ခါဘဘဲမင်းကြီးဟာဘလို့စိတ်နေသဘောထားရှိတယ်လဲဆိုတော့ဘဘဲမင်းကြီးရဲ့စိတ်နေသဘောထားတွေကိုတီချာတို့ကဆက်လက်ပြီးတော့လေ့လာသွားမှာပဲဖြစ်ပါတယ်နော်ဟုတ်ပါပြီဒါကြောင့်မလို့တီချဲရဲ့သင်ငန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်ဘဘဲမင်းကြီးရဲ့သင်ငန်းစာအပိုင်းနှစ်ကလေးကိုလည်းဆက်လက်စောင့်ကြည့်ပါအောင်လို့တီချဲကသားတို့သမီးတို့ကိုဖိတ်ခေါ်လိုက်ပါတယ်နော်ဒါဆိုရင်အပိုင်းနှစ်မှာပြန်လည်တွေ့ဆုံကြမယ်နော်ကလေးတို့ရေလာမီယာဂျောဂိုဒီဂျစ်တယ်ဆူ